ဦးဇင်းတို့ပြိတ္တာမကြော်နိုင်ဘူးလားကြော်နိုင်တယ်နော်စောစောဦးဇင်းပြောသလိုပဲဦးဇင်းကမင်းကုန်းရိပ်တာမှာတရားမှတ်တဲ့ခါကျတော့ငါဦးဇင်းကိုတွေ့ကိုပြောတာပါအဲ့ဒါနော်3 နာရီကြော်လောက်ဒီလိုပဲဆက်တိုက်မှန်းလာတဲ့ခါကျတော့တိုက်ရိုက်ကြီးခွာပြီးတော့ကြီးတိုက်ရိုက်ကြီးခွာပြီးတော့ကြီးကြည့်ရတယ်ဦးဇင်းတို့ပြိတ္တာရက်ကလေးလည်းနည်းနည်းကြာလာတဲ့ခါကြီးတဲ့ညံကလည်းအာကောင်းလာတဲ့ခါအဲ့မှာဝေဒနာကြမ်းကြီးတွေချုပ်ဦးဇင်းတို့ပြိတ္တာနော်ဒါတရင်ကချုပ်တာပြောပြတာနော်ဦးဇင်းတို့ပြိတ္တာတော်တော်ကိုစောက်ပြီးတော့ဒီလိုလည်းမြင်မနေတယ်ဝေဒနာကြမ်းကြီးတွေချုပ်သွားတဲ့နောက်ပိုင်းမှာဦးဇင်းတို့ပြိတ္တာတရားကအဲ့ဒါနော်3 နာရီပဲထိုင်4 နာရီပဲထိုင်9 နာရီပဲထိုင်ဦးဇင်းတို့ပြိတ္တာအဲ့ဝေဒနာကြမ်းတွေလုံးဝမပေါ်တော့ဦးဇင်းတို့ပြိတ္တာနော်ဦးဇင်းတွားတဲ့ရိတ်တာတဲ့မှာတော့အဲ့မင်းကုန်းရိတ်တာကထူးထူးခြားခြားပါပဲအဲ့ဒါဦးဇင်းကြုံတွေ့ကြရတယ်ကိုပြောပြပေးခြင်းပဲဖြစ်ပါတယ်ဒါကြောင့်မလို့ဝေဒနာခွာတဲ့နေရာမှာပုထုဇဉ်တို့ရဲ့ဝေဒနာခွာနေသည်ဗါတယ်လေမူလကမ္ပဋ္ဌာန်းနဲ့ဝေဒနာကိုခွာပါဆိုတော့မူလကမ္ပဋ္ဌာန်းအာကောင်းနေဘူးမသိဘူးလားအာကောင်းကြိုးစားထားပါလားအရိယာတို့ရဲ့ဝေဒနာခွာနေဆိုတာကတော့တဲ့ဖိုးဝင်စားပြီးတော့ဝေဒနာကိုခွာပါတယ်တဲ့နော်ဦးဇင်းတို့ပိဋကတ်ထက်မှာဦးဇင်းတို့ပိဋကတ်အရိယာပုဂ္ဂိုလ်ကြီးပါလာပြီဆိုတော့ယောဂဝေဒနာတွေဘာတွေဖြစ်လာပြီဆိုတော့ဖိုးဝင်စားပြီးတော့ဝေဒနာခွာကြည့်ပါဗျာအခုနမင်းကိုဆရာတော်ဘုရားကြီးစကားတခုရှိတယ်ဆရာတော်ဘုရားကြီးကပြောတယ်မက်မစင်ဖိုးနဲ့စီပါတယ်လေမက်မစင်ဖိုးနဲ့စီဦးဇင်းတို့ယောဂီတွေမှာတရားအထုတ်တာသိကောင်းလို့မလို့ကိုမဲ့ရပြီလို့ထင်တဲ့တခါတည်းထင်တာတွေမရှိတတ်ဘူးလားထင်တာတွေရှိလာပြီဆိုရင်မလုပ်ရဖိုးဝင်စားကြည့်ပါဖိုးဝင်စားကြည့်လို့ဝင်စားလို့ရတယ်ဆိုရင်ကိုယ့်ရဲ့ဘက်ကမမှန်ဘူးလားမှန်တာပေါ့နော်အဲ့ဒီလိုမဟုတ်ဘဲနဲ့တော့အထင်နဲ့ဆိုရင်တော့အဆင်ပြေပါမလားဦးဇင်းလူတယောက်တွေ့ဘူးလေဦးဇင်းတို့ဘွေးဘက်ကခတ်ကြောင်တာနာမည်တော့ထုတ်ပြောတော့တခါကြီးကဘာပြောတယ်မှန်တယ်ဦးဇင်းကြောင်ရောက်တယ်ဒီရန်ကုန်တာနာအမရောက်ဦးဇင်းနဲ့တပည့်တော်ကမဲ့ရတယ်တပည့်တော်မဲ့ရတာတို့တဲ့မိုးကုတ်ဆရာတော်ဘုရားကြီးကပဲပြောဘုရားရှင်ကိုတော်မြတ်ကြီးကပဲပြောတဲ့မဲ့ရပါဘူးပြောလို့ရှိရင်တဲ့အဲ့ဒါနော်တပည့်တော်ကအဲ့ဒါရဲမှာပဲတဲ့အဲ့လိုပြောတာကျွန်တော်ပြတာနော်သူကိုယ်သူမဲ့ရနေပြီတဲ့အဲ့ဒါဘေးကမိုးကုတ်ဆရာတော်ဘုရားကြီးကပဲမဲ့ရဘူးလို့ပြောနောက်ဆုံးသူကဘုရားရှင်ကိုရောမြတ်ကြီးကတောက်မှမဲ့ရဘူးလို့ပြောရင်တောက်မှတပည့်တော်ကရဲနေပါပဲတဲ့သူကဆုတ်ထားတာပေါ့နော်သူကိုယ်သူရပြီလို့သူထင်းနေတာကိုဦးဇင်းတို့ပြတာအဲ့တော့အဲ့လိုပြောတဲ့ဆိုကြတဲ့ကူကဒီပုဂ္ဂိုလ်ရဲ့မဲ့ရမှုဒီဦးဇင်းတို့ပြတာဘယ်လိုမြင်တယ်လဲတကယ်တော့ဟုတ်ပါမလားကိုရကတော့စကားကြီးကမမှန်ဘူးလားမစီဖိုနဲ့စီတဲ့ပြောကြည့်ပါဦးအဲ့ဒီစကားလေးကိုဦးဇင်းတို့ပြတာမှတ်တာပါနော်ကိုယ်တိုင်လည်းပဲဟာလားနော်မဲ့ရပြီလို့ထင်လို့ရှိရင်ဖိုဝေစာကြည့်တော့မသိဘူးလားတက်ပါတယ်ဘေးပုဂ္ဂိုလ်လည်းပဲအဲ့လိုအချင်းရှိလို့ရင်ဦးဇင်းတို့ပြတာအဲ့ဒါလေးကိုတိုက်တွန်းပါနော်တခါတလေမှာဦးဇင်းတို့ပြတာအဲ့ဒါနော်တရားများအထုတ်ထားတဲ့အခါမှာလောဘကိလေသာတွေဒေါသကိလေသာတွေကနူးညံ့သွားတာမရှိဘူးလားအဲ့ဒါနူးညံ့သွားတဲ့အခါမပေါ်ဘူးပေါ့နော်မပေါ်တဲ့အခါကျတော့ကိုတခါတလေမဲ့ရပြီထင်တတ်တယ်နော်ဒီနေရာမှာလက်ဒီဆရာတော်ဘုရားကြီးပြောတဲ့စကားလေးကိုနည်းနည်းလေးပြောလိုက်ချင်တယ်လက်ဒီဆရာတော်ဘုရားကြီးကယောဂီတွေလည်းတတိပေးတယ်ကမ္ပဋ္ဌာန်းဆရာတွေလည်းတတိပေးတယ်အဲ့ဒါနော်ကမ္ပဋ္ဌာန်းဆရာတွေကလည်းတဲ့ယောဂီတွေကိုလွယ်ကူနဲ့တရားရပြီလို့မပြောပါနဲ့အဲ့ဒါနော်တကယ်တော့မရသေးပဲနဲ့ရပြီလို့ပြောလိုက်တယ်ဆိုရင်ဦးဇင်းတို့ပြတာယောဂီကမရဘဲနဲ့ရတဲ့ထင်ပြီးတော့ရှေ့ဆက်မကြိုးစားဘူးဆိုရင်ဘာနဲ့တူတယ်လဲဆိုလို့ရှိရင်တစ်ပင်ကအညို့ကိုချိုးလိုက်ပြီဆိုရင်တစ်ပင်သိမသွားဘူးလားသိသွားတတ်တယ်ပဲယောဂီကတရားမရသေးပဲနဲ့ရတယ်လို့ပြောလိုက်ပြီဆိုရင်အဲ့ဒါတရားအညို့ကိုချိုးခံရတာနဲ့တူပါတယ်တဲ့ဟုတ်စလားနော်ရဟနာတဲ့ပုဂ္ဂိုလ်သူများစာအုပ်ထဲမှာဦးဇင်းတို့ပြတာဆရာတော်ဘုရားကြီးကမှတ်ချက်ဘလို့ပေးတယ်ဆိုကိုတရားရပြီလို့ထင်လို့ရှိရင်ခုနှစ်စောင့်ကြည့်ပါဘယ်လောက်တယ်လဲခုနှစ်စောင့်ကြည့်လို့မှကိလေသာတွေမပေါ်ဘူးဆိုမှ
là tia gia bị tập bà thằng cái đó bút đàn này biểu ra là bà bây giờ nó yogi đi ra mà lấy về bây giờ nó tia na pita đi ra mà lấy về là mera đi tia sẽ càng vui này yogi đi bà ula bà chỉ bà này nó đó tia cái mera đi lên lâu nhà lên lâu sửa cái điều đó là dunia bị đó tất cả là đi mà trên đó đấy cũng là để duy trì trong bầu không khí đó là tất cả là đi ở lúc đấy fit đấy nó là cũng là mà usia mà chấp biết cái đóเลยที่เสียเราพยายามสกัดเลยกูเลยเว้ก้าวเนี่ยกูเชื่อท่าบ้าอะไรเนาะคนยารุมาไม่กูเสียเราพยายามสกัดเลยปะเนาะปะเร่ไม่ไม่สิผู้เนี่ยสิอะไรกูมาทำบีบ้าปะเร่ถ้ายีโตจีเด็ปะเนาะถ้าเราเปียวจีน่ากะโมกุเสียเราพยายามขณะกูชักกันที่บีมาอะไรมาตัวเกลือพุทธุสินะดูตาเนี่ยจุกจุยยามเนี่ยบุรณะสูจีโจลงอาจุจาโลมาไม่ตัวบุละมาตัวเรื่องกันเราอุศนุปิดาโจลงอาจุบุวปฏิมุละเต็มมาเลยจุดที่มีรถลุกชาบุปฏิมุละเขาบีบยันจีเลยนาจีสูจีเนี่ยจุกจุยลาเรื่องขามาเลยเบ้อุศนุปิดาสิ่งที่พิจิตรบุปฏิมุละสิ่งที่พิจิตรบุเรื่องกันตู้โลนี่ยงเนี่ยเราเต็มมาละปฏิมุจุดที่มีรถลุกชาบุปกองมุละဒါမလို့ဦးဇင်းတို့ပြိတ္တာအဲ့ဒါမနာခင်မှာမိမိတို့အနေနဲ့လှုပ်တဲ့လှုပ်ထိုက်တဲ့အဲ့ဒါနော်အဲ့ဒါလောကီကိစ္စလောကုတ္တရာကိစ္စတွေကိုဆောင်ရွက်ထားဖို့မသိဘူးလားဒါကြောင့်မလို့ဦးဇင်းဟာနာကျင်းစုနဲ့ပတ်သက်လာရင်၃ချက်ပေါ့နော်၁မနာအောင်ဘယ်မဆက်ရဘူးလားအဲ့ဒါမနာအောင်လည်းပဲကြိုတင်ပြီးတော့လှုပ်ထားပါဒုတိယနာကျင်းစုကြီးနဲ့ကြုံတွေ့လာတဲ့အခါမှာလည်းပဲပထမအနေနဲ့တော့စေကုပေါ့ဗျာစေကုလို့တော့ကြရမှာကုသနာနဲ့ကုပါဒုတိယအလောက်နဲ့ရပ်ပထားပဲနဲ့ကြိုတင်ပြီးတော့တရားဘာဝနာတွေရောအထုတ်ထားဖို့မသိဘူးလားအဲ့ဒီလိုလှုပ်ထားမှတာရင်တကယ်တော့ဝေဒနာစိုးကြီးတွေနဲ့ကြုံတွေ့တဲ့အခါမှာဦးဇင်းတို့ပြိတ္တာခံနိုင်မရှိဘူးလားတခါတော့ဆိုကြည့်ပါဦးညညူမရှိသတိမမေ့ချိန်လေးတိပြန်မျက်လံကြောဆွဲမရှိဘဲနဲ့တေးလည်းမတောင့်တင်းပုံနှံကင်းသည်ကျိုးရင်ဝိပဿနာတကိုးသည်ညီညွတ်မရှိတဲ့ဘုရားတို့ပြတာနော်တကယ်တမ်းတရားအထုတ်ထားတဲ့ပုဂ္ဂိုလ်ကညီညွတ်မှုရှိပါမလားတာမန်လူကြတော့နည်းနည်းလေးဖြစ်တာနဲ့အမေအဖေစသည်ဖြင့်ညီညွတ်တာမရှိဘူးလားတရားသမားကညီပါမလားမညီဘူးဦးဇင်းတို့ပြတာဖြစ်ပေါ်လာတဲ့ဝေဒနာလေးကိုစရပြီးတော့စောစောဦးဇင်းပြောတဲ့ဒီနည်းပေါ့နော်ဝေဒနာနုပတနာတိုက်ရိုက်ကြည့်ဝေဒနာဝိကမ္မနာခွာပြီးတော့ကြည့်တိုက်ရိုက်ကြည့်ခွာပြီးတော့ကြည့်ဒီလိုလေးနေတဲ့အခါကျတော့အရှင်းမပြေဘူးလားညီညွတ်ဖို့ရှိပါမလားညီညွတ်မရှိတဲ့တတိမပေးတဲ့တတိလည်းမပေးပါဘူးတဲ့သူကတရားအထုတ်မှာသိကောင်းနေပြီဆိုလို့ရှိရင်ဦးဇင်းတို့ပြတာတတိပေးပါမလားတတိပေးတယ်ဆိုတာကဦးဇင်းတို့ပြတာအာယုံများတဲ့လူတွေတတိပေးတာဘာများတဲ့လူတွေလဲကုကြည့်တယ်ခက်ရှင်ပြောကုကမှာဖုတ်ပုတ်တဲ့လူတွေများဘူးလားများတယ်နော်ဦးဇင်းတို့ပြတာဖုတ်ပုတ်တဲ့လူတွေကအာယုံမများဘူးလားအဲ့ဒါနော်သူကအာယုံတစ်ခုကိုစူးစစ်နေမှမရှိတာဘူးစူးစစ်နေဖို့မရှိတဲ့ခါကျတော့အာယုံတွေများလာတဲ့ခါကျတော့အဲ့ဒါနော်အသိကြီးလာတဲ့အခါမှာမမေ့ဘူးလားမေ့တယ်ဒါကြောင့်မလို့ဦးဇင်းတို့ပြတာအာယုံမများဖို့မလိုဘူးလားတရားအထုတ်ထားတဲ့ပုဂ္ဂိုလ်ကြတော့အာယုံကမများတော့ဘူးလေသူ့ရဲ့တိစိတ်နဲ့ကမ္မထာအာယုံလေးနဲ့ကန့်နေတဲ့ခါကျတော့သူကအသက်ကြီးသည့်တန်ရောမေ့တာတွေပါတယ်ရှိပါမလားမရှိတော့ဘူးပေါ့နော်တတိမမေ့ချိန်လေးသိပြန်ဦးဇင်းတို့ပြတာတရားကိုတကယ်တမ်းအထုတ်ထားတယ်ဆိုရင်တရားမဲ့ချိန်တရားမဲ့နေ့ရောမသိဘူးလားသိတယ်ဦးဇင်းတို့တောင်တွင်းကြီးဆက်သွားဆိုတာရှိတယ်အခုအမြန်လန်းကြီးမရှိတဲ့တော့မှာဦးဇင်းတို့မကွေးကိုပြတ်ပြီးဆိုလို့ရှိရင်ဒီကနေပြီးတော့ပြည်အောင်လန်းတောင်တွင်းဆိုတော့တွားကြတာအဲဒီတောင်တွင်းကြီးမြောက်ဆက်သွားဆိုတာရှိတယ်အဲဒီဆက်သွားကနေပြီးတော့တွားလို့ရှိရင်ထမ်းမင်းကုန်းဆိုနေတာရှိတယ်အခုအမေရိကဦးဇင်းလေးဥပစာရတို့ကြွားပါပဲအဲ့ဆရာတော်ကြီးကဦးဇင်းနဲ့လည်းခင်တယ်ဥပစာရနဲ့ပတ်သက်ပြီးတော့ဦးဇင်းကရွာရောက်သွားတဲ့ခါကျတော့ဆရာတော်ဘုရားကြီးကအမရပူရဘာကံတော်ဆရာတော်ဘုရားကြီးရဲ့တပည့်ပါတ
တရားဘောင်လာတယ်တော်တော်အားထုတ်တယ်အသက်က80ကျော်နေကျမ်းမာရေးမကောင်းတဲ့အခါကျတော့သူ့ရွာပုဂ္ဂိုလ်ကြီးဆေးကုပေးဖို့လုပ်တယ်ဆိုပဲလုပ်တဲ့အခါကျတော့ဆရာတော်ဘုရားကြီးကပြောတယ်မင်းတို့လုပ်နေတယ်ငါဘယ်နေ့ဘယ်ရက်ဘယ်ချိန်မှာသိမယ်လို့ပြောဆိုတကယ်တမ်းလည်းသူပြောတဲ့အတိုင်းဦးဇင်းတို့ပြေတာသူပြောတဲ့နေ့သူပြောတဲ့ရက်မှာသိသွားတယ်ဆိုပဲအဲ့ဒါတကယ်တမ်းလုပ်လာရင်မသိရဘူးလားချိန်နေသိပြန်မျက်လန့်ကြိုးဆွဲမရှိဘဲနေဦးဇင်းတို့ပြေတာနော်အဲ့ဒါသိသွားတဲ့ခါမှလည်းရုပ်ပြည့်စင်ပြည့်ရှိပါမလားမရှိတော့ဘူးပေါ့နော်အဲ့ဒါပြီးခဲ့တဲ့သိမကြသေးပါဘူးဦးဇင်းတို့ပြေတာတလားတော့ရှိသွားပြီလေအဲ့ဒါအရှိတကုဘက်ကဒကမာကြီးဒေါ်မြတ်ရှိဦးဇင်းနဲ့လည်းရှင်းပြပါတယ်အဲ့ဒါနော်အဲ့ဒါနဲ့ဦးဇင်းရေဝေးလိုက်ပို့တဲ့ခါကျတော့မေတော်ကြီးကိုဦးဇင်းကြည့်လိုက်တဲ့ခါကျတော့ဟုတ်တယ်မေတော်ကြီးကြည့်ရတယ်ခေါင်းထဲမှာလေသေတာနဲ့မတူဘူးအဲ့ဒီပဲဦးဇင်းတို့ပြေတာနော်မျက်နှာလေးကလည်းအဲ့လိုပဲပေါ့နော်ကြီးလင်းလေးပေါ့အဲ့ဒါမျိုးရှိတာပေါ့နော်ဒီခေါက်လက်ရှိပါညညူမရှိတတိမမေချိန်လေးတိပြန်မျက်လန့်ကြိုးဆွဲမရှိဘဲနဲ့တိလည်းမတောက်တင်ပုံနှံကင်းသည်ကျိုးရင်ဝိပဿနာတကုတ်ဒီအဲ့တော့ဦးဇင်းတို့ပြိတ္တတို့အနေနဲ့အဲ့ဒါနော်နာကျင်စုကြီးနဲ့တွေ့လာတဲ့အခါမှာအစင်နဲ့ဖြစ်နေဖို့အတွက်အဲ့ဒါဝိပဿနာတရားတွေကိုကြိုတင်ပြီးတော့အထုတ်ဖို့မသိဘူးလားကြိုတင်ပြီးတော့အထုတ်ဖို့လည်းသိပါတယ်အဲ့ဒါအချင်းကတော့ကိုယ်နဲ့တွေ့နေနည်းနည်းတိတော့သွားလိုက်ပါအဲ့ဒါနော်နောက်တစ်ခါတွေ့ရမှာမြတ်စွာဘုရားကဘာလဲဆိုလို့ရှိရင်တတ္တဝါနဲ့တတ္တဝါနဲ့ညမရဏဓမ္မောမိဗရဏနာတိတောမရဏဓမ္မောသိခြင်းသဘောတရားရှိပါတယ်မရဏနာတိတောသိခြင်းသဘောတရားကိုဘလို့ဆန်းနေမှာဘူးဦးဇင်းတို့ပိဋကတ်ထဲမှာရောလွန်ဆန်းနေတဲ့ပုဂ္ဂိုလ်ရှိပါမလားကမ္ဘာလောကကြီးထဲမှာရောလွန်ဆန်းနေတဲ့ပုဂ္ဂိုလ်ရှိပါမလားမရှိဘူးအဲ့တော့စဉ်းစားကြည့်တာဦးဇင်းတို့ပိဋကတ်သိရဆိုတာကဦးတို့ပိဋကတ်စဉ်းစားကြည့်ကြတော့ကိုယ်နဲ့ပတ်သက်တဲ့တက်ရှိတတ်မဲ့အာလုံးကိုစွန့်ပြီးတော့ဘဝတစ်ခုကိုပြောင်းရမယ်ဆိုတော့လွယ်ပါမလားမလွယ်ဘူးနော်ဦးဇင်းတို့ပိဋကတ်ကိုယ်ခန္ဓာကိုယ်ကြီးလည်းစွန့်ရမယ်ကိုယ်နဲ့ပတ်သက်တဲ့တက်ရှိတတ်မဲ့အာလုံးကိုလည်းစွန့်ရမယ်ဆိုတော့ဦးဇင်းတို့ပိဋကတ်ဒါလည်းတော်တော်မလွယ်တဲ့ကိစ္စများသောအားဖြင့်တော့ပုရုဇဉ်တွေကစုပ်မထားဘူးလားငါခန္ဓာကိုယ်ကြီးဆိုလို့ရှိရင်လည်းငါခန္ဓာနဲ့စုပ်မထားဘူးလားကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့အလုံးကိုလည်းစုပ်မထားဘူးလားသေတော့မယ်ဆိုလို့ရှိရင်အဲ့ဒါတွေကိုဖြီးမချဘူးလားဖြီးချတာမဖြီးခြင်းလို့မရဘူးစောဦးစင်းပြောတဲ့ဒီတန်မှမှဒါလေးပဲပြန်ခဲ့ရဦးစင်းတို့ပြတာနော်မြတ်စွာဘုရားကဒီတန်မှမှတဲ့ကိုယ်ခန္ဓာကိုယ်နဲ့ပတ်သက်တာပဲဖြစ်ဖြစ်ကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့အလုံးပေါ်မှာဖြစ်ဖြစ်ငါမဟုတ်ဘူးလို့အမြင်ရှင်းထားတဲ့ပုဂ္ဂိုလ်ဟာနောက်ဆုံးချိန်ချင်းပါလေဦးဇင်းတို့ပြိတ္တာကြည်ကြည်ငြိမ်ငြိမ်မရှိဘူးလား तू ကအမြင်ရှင်းနေတာကိုဦးဇင်းတို့ပြိတ္တာအမြင်ရှင်းနေတဲ့ပုဂ္ဂိုလ်ကစုပ်ထားเสียအတောင်ရှိပါမလားမရှိဘူးဦးဇင်းတို့ကြံ့ကမှာဓမိကဥပဒကာကြီးဆိုတာရှိတယ်ဗါတယ်လေချင်းရကုဏကြီးကြောနေတဲ့ပြောကြောင့်ဦးဇင်းတို့ပြိတ္တာအရှိကြီးတော့ပြောတော့ပါဓမိကဥပဒကာကြီးဆိုတာကဦးဇင်းတို့ပြိတ္တာနော်လောကီကိစ္စလောကီကောင်းကျိုးတွေလည်းလုပ်တယ်လောကုတ္တရာကောင်းကျိုးတွေလည်းလုပ်တယ်ဦးဇင်းတို့ဒါနတကာကြီးဥပ္ပစံတို့ပေါ့နော်အဲ့ဒါတကာကြီးတခါတော့ဦးဇင်းကပကွေးရဆရာတော်တပါးတန်ဃာရမဆရာတော်ဆိုတာဦးဇင်းတို့အကမပါဏိတအဲ့ဒါနော်ဒီတိပိဋကဩဝါဒစရိယတွေကလုပ်ပါတယ်တရက်မှာဦးဇင်းကရန်ကုန်ကြွလာတဲ့ခါကျအဲ့ဒါမေတော်ကြီးအိမ်ကိုဦးဇင်းပင့်သွားတယ်မေတော်ကြီးကတော့ပင့်တော့ပါအဲ့ဒါပင်းသွားတဲ့ခါကျတော့အဲ့မှာစကားလေးဆက်ပြီးတဲ့ခါကျတခါကြီးဥပ္ပေဆံကအဲ့ဒါနော်ဆရာတော်ကြောင်းတော့ရေရင်တူပြီးခဲ့တာကိုအဲ့ဒါဆရာတော်ကသွားပြီးတော့တတိယရတယ်နော်အဲ့ဒါမာဓမိကဥပဒကကြီးရတယ်အဲ့လိုပဲသူ့ရဲ့ဘဝတက်တန်းတစ်လျှောက်လုံးမှာလောကီကောင်းကျိုးတွေလည်းလုပ်တယ်လောကုတ္တရာကောင်းကျိုးတွေလည်းလုပ်တယ်ပေါ့ဗျာအဲ့ဒါနော်နောက်ဆုံးအချိန်ခါလေးကြာတဲ့ခါကျတော့ဦးဇင်းတို့ပြိတ္တာနော်သူကသာသမီတွေပြောတယ်ဆိုရင်ဖျားရှင်ကိုတော်မြတ်ကြီးရဲ့တတိပဋ္ဌာန်ပါဠိတော်ကြီးနာကျင်တယ်လို့ပြောဆိုတယ်အဲ့ဒါနဲ့သာသမီတွေကနေပြီးတော့ကျောင်းတော်ကိုတွားပြီးတော့ရဟန်းတော်၅ပါးတွားပြီးရဟန်းတော်၅ပါးကလည်းတ
ဒီတတိပဒနာတုတ်တန်ကြီးကိုရွတ်ဖတ်ပြီးတော့ဟောကြားပေးတာပေါ့လေအဲ့မှာဦးဇင်းတို့ပိဋကမာဓိကဥပဒကကြီးကမေးတော့ဂတိနမိတ်ထင်လာတယ်ဆိုပဲဂတိနမိတ်ကြီးဘယ်လိုထင်လာတယ်လဲဆိုတော့နတ်ပြည်6ချက်ကနတ်ယထာ60ဟာသူယထာတက်ပါငါယထာတက်ပါအလူအရက်ကိုလာခေါ်တယ်လာခေါ်နေတဲ့ခါကျတော့မာဓိကဥပဒကကြီးရကြပါအောင်ရကြပါအောင်လို့ပါဇက်ကထွက်သွားတာပေါ့လေထွက်သွားတဲ့ခါကျတော့ရန်တော်၅ပါးကလည်းပဲသူတို့ကိုရက်ခိုင်းတဲ့ထင်ပြီးတော့အဲ့ဒါနော်ရက်ပြီးတော့ကျောင်းတော်ကိုပြန်သွားတာမာဓိကဥပဒကကြီးကတတိယလာတဲ့ခါကျတော့သာသမီတွေပြေးတာပေါ့ဟာရန်တော်တွေပြေးသွားတယ်အဖေကရပ်ပါလို့ပြောတဲ့အတွက်ကြောင့်ကျောင်းတော်ကိုပြန်သွားပြီပေါ့အဲ့တော့မာဓိကဥပဒကကြီးကပြောဆိုတယ်မှားနေပြီငါရက်ခိုင်းတဲ့ဆိုတာကနတ်ပြည်6ချက်ကနတ်ယထာ60ညအဲ့ဒါနော်သူယထာတက်ပါငါယထာတက်ပါဆိုအလူရဲ့လာခေါ်နေလို့မလို့ငါတရားနာနေလို့မလို့ရက်ကြပါအောင်ငါပြောတာပေါ့အဲ့ဒါနဲ့သာသမီတွေကပြောတာပေါ့နော်အဖေဟုတ်ဟုတ်လားပေါ့ဟုတ်ပါတယ်မင်းတို့မယုံလို့ရှိလို့တိုင်းပန်းကုန်းကြီးတစ်ခုကုတ်နော်ပန်းကုန်းကြီးတစ်ခုကုတ်ပန်းကုန်းကြီးကုတ်ပြီးတော့မင်းတို့ပြည်တာအဲ့မှာနတ်ပြည်ရွေးသေးတယ်ဆိုပဲနတ်ပြည်6ချက်တူတူပဲပြောတာပေါ့ဗျာနတ်ပြည်6ချက်ထဲမှာတုတိတနတ်ပြည်ကိုရွေးပါလေဘာနတ်ပြည်လဲတုတိတတုတဆိုတဲ့ပုဂ္ဂိုလ်နှစ်သက်စရာကောင်းတယ်ပေါ့ဗျာဦးဇင်းတို့ပိဋကအဲ့ဒါဦးဇင်းတို့ပိဋကထဲမှာလည်းနတ်ပြည်ရွေးခြင်းတဲ့ပုဂ္ဂိုလ်ရှိလို့ရှိရင်တုတိတနတ်ပြည်ကိုရွေးထားပါဗျာဒီဘဝမှာအကယ်၍တမက်တဖို့ဘုရားကြီးတန်အောင်တုတိတနတ်ပြည်မှာဒီဘုရားသာသနာကုန်တဲ့ခါမှာဦးဇင်းတို့ပိဋကဗတ္တကဘာမှာဘုရားပရိစုဖွင့်ပါလေ5စုမှာဦးဇင်းတို့ပိဋကဒီဘုရားသာသနာကုန်ရင်အရိမတိယမြတ်စွာဘုရားရဲ့သာသနာမလာဘူးလားအရိမတိယမြတ်စွာဘုရားရဲ့အလောင်းကတုတိတနတ်ပြည်မှာရှိပါတယ်ဦးဇင်းတို့ပိဋကနော်ဒါကြောင့်မလို့ဦးဇင်းတို့ပိဋကမာဓိကဥပဒကကြီးကတုတိတနတ်ပြည်ကိုရွေးပြီးတော့အဲ့ဒါပန်းကုန်းကြီးကိုအာယုံပြုပြီးတော့ပစ်လိုက်တဲ့ခါကျတော့ပန်းကုန်းကြီးကတုတိတနတ်ယထာမှာတွယ်တွယ်ကြီးဆွဲနေတယ်ဆိုပဲဦးဇင်းတို့ပိဋကနော်အဲ့ဒါနဲ့ပဲသူကသာသမီတွေကိုမှားတယ်ငါလိုဖြစ်ချင်ငါလိုလောက်ကြပါတယ်လေလောက်ကြလို့မှားပြီးတော့သူနှုတ်ကိုယ်တို့ကအထုတ်ခဲ့တဲ့အာနာပါနတတိပဋ္ဌာန်တရားကိုအထုတ်ပါတယ်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်ဒါလေးကိုမှတ်ရင်လည်းပဲသုတိစိတ်ကြာပြီးတော့ပဋိသတ်တိနေအပြင်တုတိတနတ်ပြည်ကိုရောက်သွားပါတယ်အဲ့မှာစဉ်းစားကြည့်တာဦးဇင်းတို့ပြေးတာမာဓိကဥပဒကကြီးရဲ့နောက်ဆုံးချိန်မှာစိတ်ကလေးကရှင်းမနေဘူးလားဦးဇင်းတို့ပြေးတာနောက်ဆုံးအချိန်မှာစိတ်ကလေးတွေရှင်းနေဖို့အတွက်ဆိုလို့ရှိရင်ဦးဇင်းတို့ပြေးတာကြိုတင်ပြီးတော့လှုပ်တင်ထားဖို့မလိုဘူးလားကြိုတင်ပြီးတော့လှုပ်မထားတဲ့ပုဂ္ဂိုလ်ကနောက်ဆုံးအချိန်မှာလည်းပဲစိတ်ရှင်းဖို့လွယ်ပါမလားမလွယ်ဘူးဦးဇင်းတို့ပြေးတာနော်ကြိုတင်ပြီးတော့စိတ်ရှင်းထားဖို့အတွက်ကစောစောကမြတ်စွာဘုရားဟောကြားခဲ့တဲ့နေတမမဆိုတဲ့ပါဠိလေးကိုသဘောပေါက်နေကိုမသိဘူးလားကိုယ်ခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့လည်းပဲငါခန္ဓာမဟုတ်ပါတကားကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့တွေကိုကြည့်ပြီးတော့လည်းပဲငါဟာမဟုတ်ပါတကားလို့ဦးဇင်းတို့ပြတာကြာကြာနာနာသဘောပေါက်ထားတဲ့ပုဂ္ဂိုလ်ဟာစုပ်ထားစရာအကြောင်းရှိပါမလားငကိုကမှစုပ်မထားဘူးဆိုရင်ဦးဇင်းတို့ပြတာအေးအေးဆေးဆေးပေါ့ဗျာဟုတ်လားနောက်ဆုံးချိန်ရောက်လာတဲ့ခါကျတော့အဲ့ဒါနော်ကိုယ်ခန္ဓာကိုယ်နဲ့ပတ်သက်လို့လည်းငက်ွက်စရာဘာမှမရှိကိုယ်နဲ့ပတ်သက်တဲ့သက်ရှိသက်မဲ့အလုံးတို့ရဲ့ပုံမှာလည်းပဲငက်ွက်စရာတွေဘာမှမရှိပဲနဲ့ကြီးကြီးကျယ်ကျယ်လေးနဲ့ပေါ့နော်ကိုယ်တရားလေးကိုအားထုတ်ပြီးတော့ခင်ဗျာဦးဇင်းပြောသလိုပဲအာနာပါနတရားလေးပေါ့နော်ဝင်လေသည်ထွက်လေသည်ဝင်လေသည်ထွက်လေသည်တရားလေးမှိုင်းနဲ့ဖြတ်ကနေသုတိစိတ်ကြာပြီးတော့ပဋိသတ်တွေဆိုလို့ရှိရင်သူကတိကမသိကြဘူးလားသိကြတယ်ဒါမလို့ဦးဇင်းတို့ပိဋကမာဓိကဥပဒကကြီးကဲ့သို့သိချိန်မှလည်းပဲအစဉ်နဲ့ဖြစ်နေဖို့မလိုဘူးလားဒါကြောင့်မလို့ဦးဇင်းတို့လည်းပဲကိုအသက်60နာကတ်နေပြီဖြစ်နေတဲ့အတွက်ကြောင့်ဦးဇင်းရဲ့အတွေးလေးကိုအဲ့ဒါနော်အစဉ်နဲ့ဖြစ်ပါစီလို့ပြီးရတဲ့အတွေးလေးကိုဖျားရှင်ကိုရမြတ်ကြီးကအဘိနတုတ်တံကိုအခြေခံပြီးတော့ဦးဇင်းတို့ပိဋကကိုအဲ့ဒါဟောပြပြခြင်းပဲဖြစ်ပါတယ်
ဒါကြောင့်မလို့ဦးဇင်းတို့ပိဋကအမြဲတမ်းအစင်စစ်ဖြစ်နေဖို့ရည်မကြည့်ဘူးလားအရေးကြီးပါတယ်နောက်ဆုံးလင်္ကာလေးလက်ဆွရမယ်နော်ငယ်ချိန်မှလည်းရေရီဦးချိန်မှလည်းရေရီနာချိန်မှလည်းရေရီတေချိန်မှလည်းရေရီသာဝရရေရီနည်းနည်းဆိုကြည့်ပါဦးလွယ်ပါတယ်ငယ်ချိန်မှလည်းရေရီဦးချိန်မှလည်းရေရီခေါင်းတော့ဆိုရပါဦးငယ်ချိန်မှလည်းရေရီအဲ့တော့ဘယ်အရွယ်မဆိုပေါ့နော်အရွယ်တိုင်းအချိန်တိုင်းမှာဦးဇင်းတို့ပိဋကအစင်သစ်ဖြစ်နေအောင်ကြိုတင်ပြီးတော့ဆောင်ရွက်ထားတဲ့ပုံကိုယ်တွေကတော့အမြဲတမ်းအစင်သစ်ဖြစ်နေဘူးလားဒါမှမလို့သာဝရရေရီဖြစ်အောင်အစင်သစ်ကြိုးစားပွားများအထောက်ကြပြီးတကလားအတ္တထစရိယမိမိတို့ရဲ့ကောင်းကျိုးတွေကိုလည်းပဲကောင်းမွန်စွာဆောင်ရွက်နိုင်ကြပါစေညာတတ္ထစရိယမိဘဆွေမျိုးတွေရဲ့ကောင်းကျိုးတွေကိုလည်းပဲကောင်းမွန်စွာဆောင်ရွက်နိုင်ကြပါစေလောကတ္ထစရိယသာသနာတော်ကြီးရဲ့ကောင်းကျိုးနိုင်ငံတော်ကြီးရဲ့ကောင်းကျိုးတွေလည်းကောင်းမွန်စွာဆောင်ရွက်နိုင်တဲ့သူတော်စင်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းပြီးတော့ဦးဇင်းရဲ့ဓမ္မဒါနကိုဒီကုန်းချုပ်ပါမယ်ဘာလို့ခေါ်လိုက်ပါတရားဒီကုန်းကာလာလေးကြွလာအောင်နော်ဟန္တဓာနိဘိကဝေအမန္တယမိဝဝေယဓမ္မသင်္ခါရအပမတိနကမ္မာတိထာဘိကဝေသန္တရာဘိခန္ဓာရေးကိုမျောတွေးကြောက်ကြောက်သူတော်ကောင်းပေါင်းတို့ဟန္တဓာနိယခုကာ၌ဝေါသင်တို့ကိုအမန္တယမိမိမာခဲ့ပြီယံသင်္ခါရယုတ်နံဓမ္မသင်္ခါရတရားတို့သည်ဝေယဓမ္မဖြစ်ခြင်းပြည့်ခြင်းသဘောရှိကြပါပြီကုန်၏တတမထိုသို့ယုတ်နံဓမ္မသင်္ကာရတရားတို့ဤဖြစ်ခြင်းပြည့်ခြင်းသဘောရှိကြပါပြီကုန်သည်ဖြစ်ကြောင့်ဒုံမေတန္တရာဘိခန္ဓာကြီးကိုမျောတွေးကြောက်ကြောက်သူတော်ကောင်းပေါင်းတို့သည်အပမဒီနာမမိတ်မလျောသောတတိတရားဖြင့်တပ္ပကိစ္စနိပြုတင်ပြုထိုက်တဲ့လောကီကိစ္စလောကုတ္တရာကိစ္စမှန်သမျှတွေကိုတမ္ပါတိထပြည့်စုံစွာအထုတ်လိုက်ကြပါကုန်လော့ဝါပြည့်စုံစွာအထုတ်လိုက်ကြကုန်ရာတည်းယူသည်စွာလျှောက်ထားပါသည်ဆရာတော်ရှင်သမီးဗျာဆက်လက်၍ဓမ္မပစာလေးတော်ငယ်များစက္ကန့်လူရန်ချင်းအစီအစဉ်ရကျေးဇူးတော်ရှင်ဆရာတော်ရှင်သမီးထံသို့တရားတော်ကိုပူဇော်သည့်အနေဖြင့်လူရန်ကြပါသောဓမ္မပစာအလူတော်ငယ်များအားကပ္ပယကာရကမှတဆင့်လူရန်စက္ကန့်ခွင့်ပြုတော်မူပါဗျာကျေးဇူးတော်ရှင်ဆရာတော်ရှင်သမီး၏ကပ္ပယကာရကဖြင့်ဥကိုလက်မှဆောင်ရွက်ပေးပါရန်လေးစားစွာပန်ကြားပါရရှင်ဓမ္မပစာလူတော်ငယ်များစက္ကန့်လူရန်ချင်းအစီအစဉ်ရပထမဦးစွာမတီလူရှင်များဖြစ်ကြပါသောတီရီကူဦးငွေစံအားရည်စု၍ဒေါ်စန်းရွယ်သားသမီးမိသားစုများမှမတီဓမ္မပစာလူတော်ငွေကျပ်9သိန်းနှင့်အတူယနေ့ညခလျက်သားသမီးတရားနာပရိသတ်ပေါင်းမှစုပေါင်းဓမ္မပစာလူတော်ငွေ3,9,500ကျပ်တဦးချင်းလူရှင်များဖြစ်ကြပါသောဥဆောင်ဝင်းမှဓမ္မပစာလူတော်ငွေကျပ်1,000ခွဲကိုသူရဆယ်မက်မျိုးပပဝမ်းမှဓမ္မပစာလူတော်ငွေကျပ်3,000တော်များရွှေမိသားစု NLD ကျမ်းမာရေးမှဓမ္မပစာလူတော်ငွေကျပ်9,000စုစုပေါင်း9,900,000အားမတီလူရှင်မိသားစုမှစက္ကန့်လူရန်ပေးပါရန်ဖိတ်ကြားပါရရှင်
ကျေးဇူးရှင်များအားရည်စူး၍ဒေါက်တာဝင်းမော်ဒေါခင်သစ်ဆွေသားသမီးမြေမိသားစုများမှဓမ္မပူဇာလူတော်ငွေကျပ်ကသိန်းအားဆက်ကလှူဒါန်းပေးပါရန်ဖိတ်ကြားပါရရှင် တာဒုတာဒုတာဒုတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ရှင်ဒီကနေ့ည၏စုပေါင်းဓမ္မပူဇာအလှူတော်ငွေပေါင်းမှာကျပ်10သိန်း9000ဖြစ်တဲ့အတွက်တာတို့ခေါ်ဆိုကြပါလို့ရှင်မင်္ဂလာပါဗျာယနေ့ပြုလို့လှူဒန်းကြပါတော့ကောင်းမှုကုသိုလ်ဖို့တို့အားညာတော်ဝါများထပ်ထူထက်မြညီလူညီမြရကြပါယံတာတို့လူမောဒနာခေါ်ဆိုနိုင်ရန်အတွက်ရေဆက်ဆုံးချမြတမ်းပြုဝေမိအစီအစဉ်ဖြစ်ပါတယ်ဗျာကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်မှချီးမြှင့်ပေးသနာတော်မူပါယံယူသေးစွာလျှောက်ထားအပ်ပါတယ်ဗျာအလုံးမလက်စပြပါအရှင်ဖေယကထာတိလသာဂပညာဒီပြတော်တရားညီအမြထာကြပါကုံသောဝိရောတုတိကုသိုလ်ကံကို၎င်းကုသိုလ်ကံဤကျိုးတရားကို၎င်းယုံကြည်ပါကုန်သည်ဖြစ်၍လွန်ခဲ့သော18နှစ်မြောက်ကကွယ်လွန်လေပြီးသောကျေးဇူးရှင်သာသနာတရားကြီးငွေစံကိုရည်စူး၍ဓမ္မပူဇာဖြစ်ဖြင့်နဝကမ္မဝတ္ထုငွေတို့ကိုပစ္စည်းလေးပါးအတွက်လူတန်းပါကုန်၏အရှင်ဖေယဤကောင်းမှုတို့ကြောင့်ဝိရောတုတိဘဝတလျှောက်လို့ကိုကျမ်းမာပြီးစိတ်ချမ်းသာကကောင်းကျိုးလူရစန္ဒများမေတ္တာဝရပြီးဝပြီးလင်မိမိတို့ဤကောင်းကျိုးမိဘဆွေမျိုးတို့ဤကောင်းကျိုးသာသနာတော်ကြီးရဲ့ကောင်းကျိုးနိုင်ငံတော်ကြီးရဲ့ကောင်းကျိုးတို့ကိုဘေကတ်တေရံကတ်တေကိရှင်ပြီးလေပြပြစုံစုံဖြင့်ကြီးကြီးကျယ်ကျယ်ဆောင်ရွက်နိုင်ကြပြီးတကားလားတောကမီပရိဒီဝမိစသောမိစတပါငြိယာဖြစ်သောမကုနိဗ္ဗာန်ကိုရရပါလို့ကုန်၏အရှင်ဖေယဤကောင်းမှုတို့၏အဖို့ဘာကကိုအထူးအားဖြင့်လွန်ခဲ့သော18နှစ်မြောက်ကကွယ်လွန်လေပြီးသောကျေးဇူးရှင်သာသနာတရားကြီးဥငွေစံအားအမြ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 ပြေဝေပါ၏ဘဝဆက်ဆက်ကတော်ဆက်ကဲ့ဘုကုံသောမိဟောင်ဘဟောင်းဘိုးဟောင်းဘွားဟောင်းဆွေဟောင်းမျိုးဟောင်းတို့ပါ၎င်းကိုဆောင်နာအိမ်ဆောင်နာအိမ်ဝိုင်းဆောင်နာဓမ္မယုံဆောင်နာသာသနာတော်ဆောင်နာတော်ဆောင်နာတောင်ဆောင်နာဘုံမစိုးရုပ်ကစိုးအာကာတစိုးမုဏတ္တလေနတ္တဓတ္တရတ္ထဝိရုလကဝိရုပကကုဝေရတရားမင်းဓမ္မမင်းတို့ပါ၎င်းဝိမာနိကပိဋ္ဌာပေါင်းတို့ပါ၎င်းအမြအမြပြေဝေပါကုန်၏ကွယ်လွန်လေပြီးသောကျေးဇူးရှင်သာသနာတရားကြီး
ဥငွေစံကိုအစထား၍အလုံးသောတတ္တဝါပေါင်းတို့သည်အမြတ်ရ၍ကိုယ်စိတ်နှပြကျမ်းမာကြသည်ချမ်းသာကြသည်လမ်းပြကြသည်ဖြစ်ကြပါစေသောဒေါ်စနဲ့မှုပြုသောမိသားစုပြာနာပိတ္တတို့အလုံးကိုယ်ဤကြမှာခြင်းစိတ်ချမ်းသာခြင်းတို့နှင့်မြတ်ထာဝရပြည့်စုံပြီးမိမိတို့ရဲ့ကောင်းကျိုးမိဘဆွေမျိုးတို့ရဲ့ကောင်းကျိုးသာသနာတော်ကြီးရဲ့ကောင်းကျိုးနိုင်ငံတော်ကြီးရဲ့ကောင်းကျိုးတို့ကြီးကြီးကျယ်ကျယ်ဆောင်ရွက်နိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များဖြစ်ကြပါစေဆရာတော်ဘီရဲ့ကိမာစီစိတ်စင်ရဲ့ကိမာစီကိုယ်စင်ရဲ့ကိမာစီကိုယ်စိတ်ရဲ့ဖြာချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝိငိုသာသနာဝိငိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်ဘီရဲ့ကိမာစီစိတ်စင်ရဲ့ကိမာစီကိုယ်စင်ရဲ့ကိမာစီကိုယ်စိတ်ရဲ့ဖြာချမ်းသာစွာဖြင့်ဆရာတော်ခန္ဓာဝိငိုသာသနာဝိငိုလွယ်ကူစွာဆောင်ရွက်နိုင်ပါစေဆရာတော်တတ္တရာကျော်ရှိပါစေဆရာတော်တတ္တရာကျော်ရှိပါစေဆရာတော်တတ္တရာကျော်ရှိပါစေသာဓုသာဓုသာဓုတရားချစ်ခင်မမေဆွေဆိုတော်ကောင်းပါလို့ရှင်3ရက်10လ2019ဗုဒ္ဓဟူးနေ့တွင်လည်းယနေ့ပဲတစ်ပင်စိုက်ပျိုးလူရန်ရေးအဖွဲ့၏အပင်6000ပြည့်အထိမ်းအမှတ်ဖြင့်စီရင်ကျင်းပပါသောရေသက်ချဓမ္မပဇာအထူးတရားပွဲ၌ကျေးဇူးတော်ရှင်အပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုပမခချုပ်ဒေါက်တာနန္ဒမာလာပိဝေဒပမခချုပ်ဆရာတော်ဘုရားကြီးမှဗုဒ္ဓမြတ်စွာဘုရားရှင်မြတ်တရားဒေသနာတော်များအားည9နာရီဝဲတိတိတွင်ဟောကြားခြင်းမြတ်တော်မူပါဖြစ်သည့်အတွက်တရားအလူခံကြောက်ရွံ့တော်မူကြပါယံယူသည်လေးစားစွာဖိတ်ကြားအပ်ပါရရှင်